မိမိလေးတို့အားလုံးပဲမင်္ဂလာပါရှင်။စတိုရီဘောက်မှာကြိုဆိုလိုက်ပါရနော်။ဒီနေ့မှာတော့တီတီစုကတသမိမိလေးတို့အတွက်ဒိုင်ဤချီနဲ့မော်ဖနက်ဆိုတဲ့ပုံပြင်လေးကိုပြောပြပေးသွားမှာဖြစ်ပါရရှင်။ဟိုးရှေရှေတုန်းကဂျပန်နိုင်ငံရဲ့မြို့ငယ်လေးတစ်မြို့မှာဒိုင်ဤချီလို့ခေါ်တဲ့လူငယ်လေးတယောက်နေထိုင်ပါတယ်။သူဟာညံကောင်းတဲ့ကုန်းတဲ့တယောက်ဖြစ်ပြီးဖခင်ရဲ့စီးပွားရေးလုပ်ငန်းတစ်ခုမှာအကူအညီပေးနေတဲ့သူဖြစ်ပါတယ်။သူဟာအတော်လေးကိုလောဘကြီးတဲ့လူငယ်လေးတယောက်ဖြစ်ပါတယ်။အကြောင်းကတော့အခြားသူတွေထံကနေဘာမဆိုလိုရာထပ်ပို့ပြီးအမြဲတမ်းရယူဖို့ကြိုးစားနေတတ်လို့ပါပဲ။သူတစ်ပါးစီကရယူဖို့ဆိုရင်အမှန်နဲ့အမှားအကောင်းနဲ့အဆိုးကိုတောင်ခွဲခြားခြင်းမရှိပါဘူး။တနေ့တော့သူမိဘတွေအခြားမျိုးတစ်မျိုးကိုသွားနေကြစင်မှာမိခင်ဘက်ကဦးလေးဟီရိုကိုဟာသူ့စီကိုအလဲရောက်ရှိလာခဲ့ပါတယ်။ဒိုင်ဤချီကသူ့ဦးလေးဟီရိုကိုကိုကောင်းစွာဧည့်ခံပါတယ်။ဒိုင်ဤချီဟာဦးလေးဟီရိုကိုနဲ့စကားပြောဆိုတဲ့အခါသူကဒီနယ်ပယ်တဝိုက်မှာအလွန်ချမ်းသာတဲ့ကုန်းတဲ့တထေးတယောက်ဖြစ်လို့ကြောင်းပြောပြပါတယ်။ဦးလေးဟီရိုကိုကိုအိမ်ပြန်တော့မယ့်အချိန်မှာသူကမင်းကရီမန်းချက်အလွန်ကြီးမားတဲ့သူပဲ။ငါမင်းအတွက်ခုံယူပါတယ်။သူလေမင်းရဲ့အဲ့ဝတ်ကြီးပုံမှုအတွက်မင်းကိုလက်ဆောင်တစ်ခုငါပေးမယ်။ဒါကမော်ဖနက်ပါ။မင်းဒါကိုကောင်းကောင်းအသုံးပြုမယ်ဆိုရင်မင်းအလွန်ချမ်းသာလာပါလိမ့်မယ်လို့ပြောလိုက်ပါတယ်။ပြီးတဲ့နောက်သူ့အိတ်ထဲကနေခြေညက်ဖနက်တရံကိုထုတ်ပေးလိုက်ပါတယ်။ဒိုင်းကြီးဟာသူ့ဦးလေးရဲ့စကားကိုမယုံကြည်ပါဘူး။ဦးလေးဖြစ်သူပေးလိုက်တဲ့တာမန်ချေညက်ဖနက်ကိုတန်တရားနဲ့ကြည်လိုက်ပြီးဦးလေးကကျွန်တော်နောက်နေတာမလားအဲ့ဒီတာမန်ဖနက်တရံမှာဘလို့လုပ်ပြီးတော့မှုန့်အစမ်းတွေရှိနိုင်မှာလဲဗျာလို့ပြောလိုက်ပါတယ်သူဦးလေးကပြန်ပြီးတော့ပြုံးပြလိုက်ပါတယ်ငါမင်းကိုလက်တွေ့ပြမယ်ကွာဒီလိုပြောလိုက်ရင်ဦးလေးဟီရိုကိုဟာဖနက်ကိုစီးပြလိုက်ပါတယ်ပြီးတော့တချက်ထခုံလိုက်ပါတယ်ကြည့်ပါဦးထူးဆန်းလိုက်တာဖနက်သေးကနေရွှေတင်းကားပြားတွေထွက်ကြလာပါတယ်။ဒိုင်းကြီးကြီးဟာသူ့ရဲ့မျက်လုံးကိုတော့မယုံနိုင်တော့ပါဘူး။ဟိုးဦးလေးအဲ့ဒါတကယ်ရွှေတင်းကားအစ်စ်တည်းလားဗျ။ဦးလေးဟီရိုကိုကဟုတ်ပါတယ်ကွာတည်တည်ချာချာကြည့်လေ။ဒိုင်းကြီးကြီးကဒင်းကားပြားကိုတည်တည်ချာချာကန်ကြည့်လိုက်ပါတယ်။သူကလွန်စွာအံ့ဩသွားပြီးအိုးဒါမော်ဖနက်ပါပဲနောက်တစ်ချိန်လောက်တက်ခုံပြပါအောင်ဗျဒါမှကျွန်တော်နောက်ထပ်ရွှေတင်းကားပြားတွေထည့်ရနိုင်မှာလို့ပြောတော့သူ့ဦးလေးကဒိုင်းအီချီပြောတယ်လို့မလုပ်တော့ပါဘူးမလုံနဲ့လူလေမလုံနဲ့ငါပြောတာသေးသေးချာချာမှတ်ထားဒီဖနက်ကိုဉာဏ်ပညာရှိရှိပဲအသုံးပြုရမယ်ဒီဖနက်ကိုစီးပြီးတစ်ချက်ခုံလိုက်တိုင်းငါတို့အရက်ကနင်းနေလေးစီပူလာလိမ့်မယ်ဒီဖနက်ကနေဒင်းကားတစ်ပြားရပြီးတာနဲ့အနည်းဆုံးတပတ်ကြာတဲ့အထိမခုံသင့်ဘူးလို့ပြန်ပြောလိုက်ပါတယ်။ကဲမင်းလည်းဒီချိန်လောက်စမ်းခုံကြည့်လိုက်လေလို့ပြောတဲ့အခါဒိုင်းချီကဝမ်းသာအားရနဲ့ရတာပေါ့ဗျာလို့ပြောပြီးဖနက်ကိုစီးကခုံပြလိုက်ပါတယ်။အဲ့ဒီအခါဖနက်ထဲကနေနောက်ထပ်ရွှေတင်းကားပြားတစ်ပြားထွက်လာပါတယ်။သူကအလွန်ပျော်ရွှင်သွားခဲ့ပါတယ်။သူ့ဦးလေးကသူ့ကိုထပ်ပြီးပြောပါတယ်အခုမင်းဒီဖနက်ကိုအနည်းဆုံးနောက်ထပ်တစ်ပတ်ကြာတဲ့အထိတင်ထားရမယ်နော်အဲ့ဒီနောက်မှပဲစီးပြီးတော့ခုံလိုက်နောက်ထပ်ရွှေတင်းကားတစ်ခုထပ်ရမှာပေါ့ကွာငါပြောသလိုသေချာလုပ်နော်အဲ့ဒီနောက်ဦးလေးဟီရိုကိုဟာသူ့အိမ်ကိုပြန်သွားပါတော့တယ်ဒိုင်းကြီးကြီးဟာထိုနေ့ညနေမှာပဲသူ့အလုပ်တွေကိုဆက်လုပ်နေပေမဲ့ချင်းညက်ဖနက်ကလေးရဲ့မော်တကိုအကြောင်းကိုတွေးပြီးစိတ်လှုပ်ရှားပျော်ရွှင်နေပါတယ်။ထိုနေ့ညမှာတညလုံးလဲအိတ်လို့မပြောနိုင်ခဲ့ပါဘူး။သူကသူ့ဘာသာသူတွေးနေပါတယ်။ငါနောက်ထပ်ရွှေတင်းကားပြားတွေရအောင်လုပ်ပြီးမနှက်ဖြန်အိမ်ကိုပြန်လာမယ်။ငါမိဘတွေကိုအံ့ဩသွားအောင်လုပ်ပြရမယ်။ဘာအလုံးမှမလုပ်ဘဲနဲ့အရန်ချမ်းသာလာမှဆိုတော့ဘဝကပြင်းရင်ညင်းဝေးစရာတော့ကောင်းမှာပဲကွာ။ဒိုင်းကြီးဟာတွင်းရင်နဲ့ပျော်ရွှင်နေခဲ့ပါတယ်။ဒိုင်းကြီးဟာအိယာကိုမသွားသေးပဲ
ဖနှက်ထားတဲ့နေရာကိုသွားပါတယ်။ပြီးတော့ဖနှက်ကိုစီးပြီးတော့ခုံကြည့်လိုက်ပါတယ်။ချွင်ကနေဆိုပြီးရွှေရင်းငါးပြတပြားဖနှက်ထဲကနေထွက်ကြလာပါတယ်။သူ့ပျော်သွားပါတယ်။အဲ့ဒီနောက်ထက်ခုံဖို့စူးစမ်းလိုက်ပါတယ်။သူ့ဦးလေးဟီရိုကိုသတိပေးတာကိုမေ့သွားခဲ့ပါပြီ။သူဟာနောက်ထပ်တစ်ချိန်နှစ်ချိန်သုံးချိန်ခုံလိုက်ပါတယ်။ရွှေတင်းငါးပြားသုံးလေးပြားကိုတွေ့လိုက်ရတဲ့အခါသူကဘာမှမစဉ်းစားတော့ဘဲထက်မှန်ပြီးအချိန်ပေါင်းများစွာခုံမာတော့တယ်။ချင်းချင်းချင်းအဲ့ဒီနောက်ရွှေတင်းငါးပုံကြီးတစ်ခုဖြစ်ပေါ်လာပါတယ်။အလွန်ကြီးမားတဲ့ရွှေတင်းငါးပုံကြီးကိုကြည့်ပြီးပျော်ရွှင်သွားကမောပန်းသွားတဲ့ဒိုင်းကြီးကြီးဟာအိယာဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။သူကသူ့အိမ်ရရှိတဲ့ဘက်စီကိုလှည့်ကြည့်လိုက်တော့အဲ့ဒီနေရာကိုရောက်အောင်မသွားနိုင်တော့မှန်းသိလိုက်ရပါတယ်။သူကအခုချိန်မှာပိုးဝက်စိတ်လေးတစ်ကောင်လောက်သေးငယ်သွားပါပြီ။အဲ့ဒီတော့မှသူ့ဦးလေးရဲ့စကားကိုသတိရသွားပါတော့တယ်။ဒိုင်းကြီးကြီးဟာဝမ်းနေပြီးငိုကြွေးပင်မဲ့ဘာမှမတက်နိုင်တော့ပါဘူး။နောက်ထပ်တစ်နေ့မှသူ့ရဲ့မိဘတွေအိမ်ပြန်လာကြပါတယ်။သူတို့ကရွှေတင်းငါပုံကြီးကိုတွေ့လိုက်ရပါတယ်။ဒါပေမဲ့ဒိုင်းအီချူကိုတော့မတွေ့ရတော့ပါဘူး။ဒိုင်းအီချီ၊ဒိုင်းအီချီ၊ဒိုင်းအီချီရေမင်းဘယ်သွားနေရလဲကွ။အဲ့နေတော့မဲလား။ငါတို့ပြန်လာပြီလေကွာလို့អော်ပြောလိုက်ပါတယ်။ဒိုင်းအီချီဟာပြန်ပြီးတော့អော်ပြောခဲ့ပေမဲ့သူကပွေးစိတ်အရွယ်သာဖြစ်ပြီးအတန်ကလည်းတိုးလွန်းတာကြောင့်သူ့မိဘတွေဟာသူ့အတန်ကိုမကြားနိုင်တော့ပါဘူး။အဲ့ဒီနောက်မှာတော့ဒိုင်းချီရဲ့မိဘတွေဟာသူတို့ရဲ့သားကိုနောက်ထပ်တစ်ချိန်မတွေ့ရတော့ပါဘူး။ကလေးတို့ရေပုံမြင်လေးကတော့ဒါပါပဲကွယ်။ဒီပုံမြင်မှာဒိုင်းချီဆိုတဲ့လူငယ်လေးဟာချမ်းသာတဲ့ကုံတယ်မိဘတွေရဲ့သားဖြစ်တယ်လို့သူကိုယ်တိုင်လည်းချမ်းသာသူဖြစ်ပါတယ်။ဒါပေမဲ့အလိုချမ်းသာကြွယ်ဝလိုတဲ့စိတ်ကြောင့်သူ့ရဲ့လောဘစိတ်ဟာသူ့ဦးလေးသတိပေးထားတာကိုတောင်နားထောင်ခြင်းမရှိတော့ပါဘူး။ဒါကြောင့်နောက်ဆုံးမှာသူ့အတွက်မကောင်းတဲ့ရလက်ကိုသာရသွားတော့တာပါပဲ။ကလေးတို့လည်းဒိုင်းချီရဲ့အဖြစ်ပြက်ကိုသင်ငန်းစာယူပြီးစဉ်စားညံကင်းမဲ့လောဘကြီးတဲ့သူတွေမဖြစ်ဖို့တိုက်တွန်းလိုက်ပါတယ်ကွယ်။နောက်နေ့တွေမှာလည်းတသားမိမိလေးတို့အတွက်ပုံမြင်လေးတွေအမြဲတင်ပေးသွားအောင်မှာမို့တီတီစုရဲ့ Storybook for Baby TikTok Channel လေးကို Follow လုပ်ပြီး YouTube Channel ကခေါင်းလောင်းလေးလေးထားပေးကြပါဦးเนาะ